อารมณ์แม่งล่ะวะฉันว่าทีนี้มาแนวไปเลยนะเนาะสมซองนกกองพุ่งเลยนะထဲ့တာလည်းစောဝဲလေးကိုတခြားသူတွေမမြင်အောင်လို့စောဝဲလေးကိုပွက်ထားလို့ရမယ်ဒီပညာလေးကိုကျွန်တော်ဒီနေ့မှာနှက်ဝင်ပြီးမှဖြစ်ပါတယ်ဒီနေ့ပညာလေးကိုပြုလုပ်ဖို့အတွက်ရွှေရည်ရဲ့ Samsung နှုတ်ကောက်ဖုန်းရဲ့ setting တွေကိုတစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါဖုန်း setting တွေကိုကျွန်တော်တို့သွားမယ်ဆိုရင်ဒီဆက်သွားပုံနဲ့ပေါ့နော်ဆက်သွားပုံနဲ့ setting ဆိုတဲ့ icon လေးကိုနှိပ်ပြီးတော့သွားလို့လည်းရပါတယ်ဒါမှမဟုတ်လို့ရှိရင်ဖုန်းရဲ့အပေါ်ကနေပြီးတော့ဆွဲချလိုက်ပါပြီးတော့ဒီအပေါ်ခိတ်နာမှရှိတဲ့ဆက်သွားပုံလေးပေါ့နော်အဲ့ဒီကနေပြီးတော့ဝင်ပြီးတော့သွားမယ်ဆိုရင်ရပါတယ်ကျွန်တော်တို့ setting လေးကိုရောက်လာပြီဆိုလို့ရှိရင်တော့ဒီပေါ်နာကိုနည်းနည်းဆွဲတင်လိုက်ပါပြီးရင်တော့ကျွန်တော်တို့ဒီမှာ display ဆိုတဲ့နေရာလေးပေါ့နော်အဲ့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါပြီးလို့ရှိရင်အပေါ်နာကိုနည်းနည်းဆွဲတင်လိုက်ပါပေါ်နာကိုနည်းနည်းဆွဲတင်ပြီးပြီဆိုရင်တော့ကျွန်တော်ဒီအနာမှာ home screen ဆိုတဲ့နေရာလေးရှိပါတယ်အဲ့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်တော့အပေါ်နာကိုထပ်ပြီးတော့ဆွဲတင်လိုက်ပါကျွန်တော်ပေါ်နာကိုဆွဲတင်လိုက်မယ်ဆိုလို့ရှိရင်အနာမှာ hit ဆိုတဲ့စာတမ်းလေးကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါကျွန်တော်တို့ဒီနေရာကိုရောက်လာပြီဆိုရင်တော့ဒီနေရာမှာ software တွေအများကြီးကိုတွေ့ရမှာဖြစ်ပါတယ်အဲ့ software တွေအများကြီးကနေပြီးတော့မိမိတို့ဖုန်းဆက်ပင်မှာဖြောက်ထားခြင်းနဲ့ software ကိုလိုက်ရှာလိုက်ပါမိဆွေတို့က Facebook ကိုဖြောက်ထားခြင်းနဲ့ဆိုလို့ရှိရင် Facebook ကိုတစ်ချက်နှိပ်လိုက်ပါပြီးလို့ရှိရင်တခြားကိုဖြောက်ထားခြင်းတွေ software တွေကိုထပ်ပြီးတော့ရှာပါ Messenger ကိုလည်းဖြောက်ထားခြင်းနဲ့ဆိုရင် Messenger ကိုနှိပ်လိုက်ပါအဲ့လိုမျိုးကျွန်တော်နှိပ်လိုက်တာနဲ့ဒီအပေါ်နာမှာအထူးအကွက်တယ်မှာအဲ့ဒီကိုနှိပ်ထားတဲ့ software တွေကလာပြီးတော့ပေါ်နေမှာဖြစ်ပါတယ်ပြီးတော့တခြားဖြောက်ထားခြင်းတွေ software တွေကိုလည်းထပ်ပြီးတော့ရှာလိုက်ပါရှာပြီးတော့အဲ့ software လေးရဲ့အပေါ်နာမှာအကွက်လေးတိတိလေးရှိတယ်နော်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်အမှန်ကြီးလေးနဲ့ဖြောက်ရလိုက်မယ်ပြီးတော့အဲ့ဒီကျွန်တော်တို့အမှန်ကြီးလေးဖြစ်အောင်နှိပ်တဲ့ software တွေကဒီအပေါ်နာကအဖြူအကွက်လေးထဲမှာလာပြီးတော့သူကပြနေတာဖြစ်ပါတယ်အဲ့ software တွေအားလုံးဟာဖုန်းရဲ့ screen မှာကျွန်တော်တို့ဖြောက်ထားတဲ့ software တွေဖြစ်ပါတယ်ဖုန်းရဲ့အောက်မှာရှိတဲ့ dance ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ပြန်ထွက်လိုက်လေရတယ်နော်ပြီးလို့ရှိရင်ကျတို့အပြန်ဆုပ်ပြီးတော့ဖုန်းရဲ့ screen မှာတပြန်ကြည့်မယ်ကျတို့ဖုန်းရဲ့ screen မှာဆိုလို့ရှိရင်ကျတို့ Facebook လည်းမတွေ့တော့ဘူး Messenger လည်းမတွေ့တော့ဘူးပေါ့နော်ကျတို့ setting တွေအားတွေသွားပြီးတော့ဖြောက်ထားတဲ့ software တွေအားလုံးကိုကျတို့ဒီဖုန်းရဲ့ screen မှာမတွေ့တော့ဘူးပေါ့နော်ဒါဆိုလို့ရှိရင်ကျတို့ဖုန်းရဲ့ setting တွေအားနေပြီးတော့သွားပြီးတော့ software တွေကိုဟိုဖုန်း screen မှာမပြချင်တဲ့ software တွေကိုသွားပြီးတော့ဖြောက်လာတာအောင်မြင်သွားပြီဖြစ်ပါတယ်ဒီလောက်ဆိုရင်တော့ Samsung နှုတ်ကောက်ဖုန်းမှာ software ဖြောက်တဲ့နည်းလေးကိုကျွန်တော်မေရှင်များအလွယ်တကူနဲ့ပြလို့တက်လိမ့်မယ်ပြလို့တက်လိမ့်မယ်လို့ယုံကြည်ပါတယ်။နောက်ကလည်းနည်းပညာတက်လေးတွေကိုတင်ဆက်ပေးရမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လေးနေရပေးကိုမမေ့ပါနဲ့နော်။ကျွန်တော်မေရှင်များအားလုံးဘိုင်ဘိုင်။